င်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟိုမနေ့ကကျွန်တော် tracking ရှောက်ဖို့အတွက်ဖုန်းဆက်ထားရဖွဲ့ရအောင်ဟုတ်ကဲ့ပါရှင်ဒီကမောင်လေးအဲ့ဆိုရင်မောင်လေးတို့ရဲ့ဒီ8ကီလိုမီတာခီးစင်မှာပေါ့နော်အစာအဆုံးလိုက်ပေးမယ်ခိုင်းနေမိတ်ဆက်ပေးပါမယ်ရှင်ဒါကတော့ကိုဆိုင်ဝင်းရဲ့နိုင်မှာသူ့ကိုရင်းနှီးစွာနဲ့ကိုဆိုင်လို့လည်းခေါ်လို့ရပါတယ်ဟိုကိုဆိုင်ဒါကတော့ဒီကနေ့ tracking မှာပေါ့နော်8ကီလိုမီတာမှာလိုက်မယ်ဧည့်သည်တွေဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နာမည်ကတော့ကိုဆိုင်ပါဟုတ်ကျွန်တော်ကတော့အကိုတို့နဲ့အတူတူက8ကီလိုမီတာခီးစဉ်ကိုအစားဆုံးတောင်းယူနေခိုက်ပါဗျာဟုတ်ကဲ့အဲ့ဆိုရင်အမတို့လက်မှတ်ကလေးဝယ်လိုက်အောင်နော် tracking ရှောက်ဖို့အတွက်နော်ဟုတ်ကဲ့ဒီမလေးလက်မှတ်ကလေးဝယ်မယ်နော်8ကီလိုမီတာခီးစဉ်စားဖို့အတွက်က ready ဖြစ်ပြီပေါ့နော်ဒါ tracking မှာဆိုရင်ဝန်ဆောင်မှုပေးတယ်ရည်ရည်ဒီကြောက်တစ်လုံးနဲ့ကြီးတန်းနဲ့ပြီးတယ်ပေါ့နော်အဲ့ဒါလေးမှလက်ဆောင်ပေးပါမယ်ရှင်ဒီ8ကီလိုမီတာရဲ့အစပေါ့နော်ဒီ tracking ထွေးဒီကျွန်တော်ဒီ tracking စရှောက်မယ်ဆိုရင်ကျွန်တော်ဒီအားနဲ့အစပဲပေါ့နော်ကျွန်တော်ဒီ site mode လေးနဲ့ကျွန်တော်တက်ပုံလေးရရတယ်ဟုတ်ရဲ့ဆောင်းလိုက်မယ်နော်ဆောင်းလိုက်မယ်နော်အဲ့လိုမော်နီတာထားအဲ့ဒါကျွန်တော်ဒီနားဒီမှာခဏလေးနားလိုက်ရအောင်နော်ဟုတ်ဒီတော့ကကြတော့ကျွန်တော်တို့ဟာရွက်ပြက်ရောင်းတော့ပေါ့နော်ဟာတချို့ပင်တွေကကြတော့6ပြီးတော့တချို့ပင်တွေကြတော့စိမ့်နေတယ်ပါမယ်အဲ့ဆိုရင်တော့1ကီလိုမီတာဆိုင်ဖို့ရောက်ပြီအဲအကြောင်းမလို့1ကီလိုမီတာဆိုင်ဖို့နဲ့ကျွန်တော်တို့မှတ်တမ်းတင်ပုံလေးအရင်ရိုက်လိုက်မယ်နော်ဟုတ်ကျွန်တော်စတဲ့မဲ့ခုံးကတော့ဒါပါပဲเนาะဒီလမ်းနေပိတ်တယ်ဆိုတာကျွန်တော်တို့ဒီရွေးရာကြီးမိုးရာတွေနဲ့ပေါ့နော်အဲ့လိုအပူအေးမင်းရတော့ကျွန်တော်အပင်တွေကလဲတော့လမ်းနေပိတ်ကုန်ဟုတ်လမ်းကောင်းဟုတ်လမ်းကောင်းနေဗျဟုတ်ဒီမှာရှောင်းနေနဲ့ပြောလာကြတဲ့ဒီစကြက်မြေဆိုတဲ့နေရာတော့ဒီရှေ့ဆိုရင်ရောက်ပါပြီရောက်ပြီဒါကျွန်တော်တို့ကအပန်းပြစ်စကန်တစ်ကိုရောက်နေရပါတော့ဒီကျွန်တော်တို့နောက်မှာတွေ့ရတဲ့ဆင်ရုံကိုကျွန်တော်ဆင်တွေကိုကြတော့ကျွန်တော်အစာတွေပါကျွေးလို့ရတယ်ဒီဆင်တွေကကြတော့ကျွန်တော်တို့ Saturday Sunday ရဲ့ပြီးတော့ Gazetted Holiday တွေပါပဲထွက်ပြီးကြားရဆိုရင်တော့ကျွန်တော်မထုတ်ဘူးကြဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အဲ့ဒါဆိုစဉ်းစားလေးကြည့်ရမနော် Saturday Sunday ပဲဟုတ်ကဲ့ခင်ဗျာဟုတ်2ကီလိုမီတာရောက်ပါပြီ yes တော့ဒီတော့ကြောင့်နေဘက်တွေကိုကျွန်တော်ဒူးတကသွားကြမလို့ဒီရန်ကုန်မြို့နဲ့အနီးဆုံးမှာပေါ့နော်ဒီနေဘက်တွေကိုသွားတဲ့ခန်းစားချက်မျိုးအဲ့လိုမျိုးဖြစ်မဲ့နေရာဒီတော့ဒီလောကားတဘာဝဥယျာဉ်တနေရာပဲရှိတယ်ဒီတာဝါကျတော့ကျွန်တော်အဲ့တဲ့တိုင်းတော့ဝင်ခွင့်မပေးထားဘူးဒါပေမဲ့ဘာကြောင့်လဲဆိုတော့ဒီတာဝါကျတော့ကျွန်တော် camping program အတွက်ဆိုတော့ကျွန်တော် package တွေပါဝယ်ပြီးမှကျွန်တော်မနေလို့ရအီးကံပေါ့နော်ကဲခုကတော့ကျွန်တော်ပြင်စင်ပေါ်ရောက်ပါပြီမောင်းနေပြီလားတကယ်ချင်းတော့ကဲကျွန်တော်ဒီ7ကီလိုမီတာရှောက်ရမယ်လမ်းတစ်လျှောက်ပေါ့နော်ဒီနွယ်ပင်တွေကအရန်ရမယ်ပြီးတော့ဟိုဖိုတိုတွေပါပြီပေါ့နော်အဲ့လိုဂျိုက်ဖို့ကအရန်ကောင်းတဲ့နေရာရှိတယ်အများကြီးဟုတ်ကဲ့ဆိုင်မယ်လေအဲ့ဒါပြင်းတဲ့ချားတယ်ကိုကိုလေတန်အောင်လေးရောက်တယ်လို့တော့မထင်ရအောင်ရုပ်နေတာတော့ဒီတော့တော့ကားမတော့ပြီးတာအဲ့ဆိုဒီလီနာနာနဲ့ဒီလိုဗိုင်မျိုးရတာနော်ခုချိန်ဒီနေရာလေးကကျွန်တော်တို့ခုနကနေရှောက်ပြီးတော့7ကီလိုမီတာပေါ့အကျော်ပေါ့7ကီလိုမီတာအကျော်8ကီလိုမီတာနဲ့7ကီလိုမီတာကြားဒီနေရာကြောင့်
ကျွန်တော်တို့ပြောခဲ့တဲ့ကျွန်တော်ရှေ့မှာပြောခဲ့တဲ့ဒီစကြက်ပြေအခြေကြီးဆိုတဲ့နေရာဒီနေရာပဲကျွန်တော်ဒီနေရာကကျတော့ကျွန်တော်တို့တဘာဝလွှတ်ထားတဲ့အကောင်လေးတွေလာပြီးတော့ဒီနားမှာကျင်လက်ကျက်စားတယ်ဟိုဆောင်းရည်ဆိုရင်လည်းဆောင်းခုံငတ်တွေကလည်းလာတယ်ငါမျိုးစိတ်ပေါင်းတော်တော်များများတော့ဒီနားမှာတွေ့ရတာများတယ်အမ်ပွိုင်းတော့ရရှိ ရှောက်ပြီး ဟုတ်ကဲ့ ခံမရဘူးစထွက်တယ် အော်ပြီးတော့ဒီမှာဒီအခြားဘာ activity ရသေးလဲ တခြားဘာ activity ရဆိုကျွန်တော်တို့အခုလုပ်တာကတော့ကျွန်တော် trekking activity ပဲ trekking ပေါ့တခြားကျတော့ကျွန်တော် camping တွေပါ join လုပ်ရတယ်ဒါကျွန်တော်တို့မှာ water activity ရှိမယ် water activity မှာကျွန်တော် stand up paddling နဲ့ adventure တွေပါရှိမယ်ပြန်တခြားကျွန်တော် biking spinning တွေပါလည်းရှိအောင်ဟုတ်ပြ trekking ပေါ့အခုပေါ့ ကျေးဇူးအများကြီးတင်ပါတယ်အခုလည်းလိုက်ဖို့ပေးရတဲ့တကယ်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းထပ်လာခဲ့ပါမယ် ဟုတ်ကဲ့ကျွန်တော်လည်းဒီ logger တဘာဝဥယျာဉ်စာအကုန်လုံး activity တွေလာ join ဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ဗျာ ဟုတ်ကဲ့ပါခင်ဗျာလာခဲ့ပါမယ်ဟုတ်ကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်ရန်ကုန်မြို့ရဲ့မနီမဝေးမှာရှိတဲ့လှော်ကားတဘာဝဥယျာဉ်ကြီးကိုလာခဲ့ဖို့အတွက်အားလုံးကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဆိုတော့ bye bye ကျေးဇူးပေးရကျေးဇူးအများကြီးတင်ပါတယ်